မင်္ဂလာပါရှင်။မန္တလေးခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါတော့မယ်။ပထမဦးဆုံးရှမ်းမြောက်မှာရှောင်းလွှဲလို့မရတဲ့အခြေအနေကြောင့်တိုက်ပွဲရပ်တန့်ရတာလို့ညီနောင်သုံးဘွဲ့ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းမြောက်မှာညီနောင်သုံးဘွဲ့ကစတင်ခဲ့တဲ့30နှစ်ခွန်စစ်စင်ရေးဟာရှောင်းလွှဲလို့မရတဲ့အခြေအနေကြောင့်ရပ်တန့်ရတာဖြစ်တယ်လို့ညီနောင်မဟာမိတ်သုံးဘွဲ့ကမနေ့ကဇန်နဝါရီ23ရက်မှာထုတ်ပြန်ထားပါတယ်။အပြစ်ရထားပေမဲ့ရှမ်းမြောက်မှာစစ်ကောင်စီတပ်ကထိုးစစ်ဆင်တိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်တာတွေကြောင့်တိုက်ပွဲဆက်ဖြစ်နေတယ်လို့ဆိုပါရယ်။မနေ့ကဇန်နဝါရီ23ရက်မှာရှမ်းမြောက်ကြောင်မဲမြို့နယ်ငင်းချမ်းကြီးကုန်းမှာရှိတဲ့တအောင်တပ်မတော် TNLA ရဲ့တပ်စခန်းကိုစစ်ကောင်စီလက်အောက်ခံ501နဲ့502တပ်ကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးလူထုတွေရဲ့လုံခြုံရေးနဲ့ဟိုင်ကင်သဘောတူညီမှုစာချုပ်ကိုအလေးထားလိုက်နာတာကြောင့်စခန်းကိုယာယီနောက်ဆုတ်ပေးလိုက်ရတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါရယ်။စစ်တပ်စခန်းတွေရှိနေသေးတဲ့လာရှိုးကြောင့်ပဲမိုးကုံမြို့နယ်မှာရှိတဲ့စစ်တပ်ဟာ TNLA ရှိရာလက်နက်ကြီးနဲ့ပစ်ခတ်တာတွေရှိနေတယ်လို့ဆိုပါရယ်။ဒါအပြင်ရှမ်းမြောက်ကတိုက်ပွဲတွေမှာရှောင်လွှဲလို့မရတဲ့အခြေအနေတွေကြောင့်ရပ်တန့်နေရပေမဲ့ရခိုင်ပြည်နယ်မှာတော့စစ်တပ်စခန်းကိုရခိုင်တပ်တော် AA နဲ့မဟာမိတ်တပ်ကဆက်လက်ထိုးစစ်ဆင်ပြီးတိုက်ပွဲဆက်လက်ဖြစ်ပွားနေပါရယ်။မနေ့ကလည်းချင်းပြည်နယ်ပလောင်ဝမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့ခံခတောင်ဗျူဟာကုန်းနဲ့မိဝဗျူဟာကုန်းကို AA ကအပိသက်သိမ်းပိုက်နိုင်ခဲ့တယ်လို့ညီနောင်သုံးဘွဲကထုတ်ပြန်ထားပါရယ်။တရုတ်နိုင်ငံရဲ့ဂျောင်းဝင်စစ်ဆန်မှုနဲ့တရုတ်နိုင်ငံကုမင်းမြို့မှာစစ်ကောင်စီနဲ့ညီနောင်မဟာမိတ်သုံးဘွဲတို့နှစ်ရက်ကြာတွေ့ဆုံခဲ့ပြီးဇန်နဝါရီ17ရက်ကစပြီးရှမ်းမြောက်မှာယာယီအပြစ်ခတ်ရက်စဲဖို့သဘောတူခဲ့ကြတာဖြစ်တယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရင်းမပြင်မှာစစ်တပ်စစ်ကြောင်းကိုမိုင်းဆွဲမှုတက်ကြွကြီးတအူးသိမ်းဆုံးပြီးစစ်သား၄ဦးအပြင်းထန်ဒဏ်ရာရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရင်းမပြင်မြို့နယ်မှာရန်စီစက်ယုံဘက်ကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကိုမိုင်းဆွဲတိုက်ခိုက်ရာတက်ကြက်ကြီးအဆင့်ရှိသူသေဆုံးသွားကြောင်းရင်းမပင်ခရိုင်တပ်ရဲ29မှဘိုးအိုင်ဦးကပြောကြားပါရယ်။ဇန်နဝါရီလ12ရက်နေ့မွန်လွဲတနားရီအချိန်ရင်းမပင်မြို့နယ်အထက်တန်းစာတင်ကျောင်းထဲမှထွက်လာတဲ့အင်အား62ဦးပါစစ်ကြောင်းကိုရင်းမပင်မြို့နယ်တနေရာမှာရင်းမပင်ခရိုင်တပ်ရဲ29ကရှေ့ထွက်မိုင်း5လုံးနဲ့ဖောက်ခွဲတိုက်ခိုက်ရာတက်ကြက်ကြီးတအူးသေဆုံးပြီးစစ်သား4ဦးအပြင်းထန်ဒဏ်ရာရရှိကြောင်းအဆိုပါစစ်ကြောင်းဟာဇန်နဝါရီ12ရက်နေ့ညနေ4နာရီအချိန်ကျင်းချင်းတောင်ဖုန်ကြီးကျောင်းမှာညအိတ်တက်ဆွဲပြီးဇန်နဝါရီ23ရက်နေ့မှာရန်စက်ယုံအတွင်ကိုဝင်ရောက်သွားကြောင်းသိရှိရပါတယ်။မိုင်းခွဲတာဆိုတော့စစ်တပ်ဘက်ကပြန်ပြီးတော့ရန်ပစ်တဲ့ရဲဘော်တွေဘေးကင်းနဲ့ရင်းမပင်မြို့ကနေပြီးရန်စီယုံကိုစစ်ကြောင်းထိုးတာတက်ကြက်ကြီးတအူးသိမ်းဆုံးတဲ့ဟုရင်းမပင်ခရိုင်တပ်ရဲ29တပ်မဘူအိုင်ဦးကပြောကြားပါတယ်။လက်ရှိအချိန်ထိအင်အား62ဦးပါအကြမ်းဖက်စစ်ကြောင်းဟာရန်စီကုမ္ပဏီစက်ယုံဝင်အတွင်မှာစခန်းချလျက်ရှိကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ခင်ဦးမျိုးနယ်မှာပြည်သူများကိုတပ်ဖြတ်၍မိရှို့ဖျက်ဆီးနေသောစစ်ကြောင်းနှင့်စဘာခိုးရိတ်နေတဲ့ပြူစောထီးများကိုတိုက်ခိုက်မှု10ဦးထက်မနည်းသေဆုံးဆိုတဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းခင်ဦးမျိုးနယ်တွင်လှည့်လည်ပြီးပြည်သူများကိုတပ်ဖြတ်ကမိရှို့ဖျက်ဆီးနေတဲ့စစ်ကြောင်းနှင့်ပြည်သူပိုင်စဘာများကိုခိုးရိတ်နေတဲ့ပြူစောထီးများကိုတိုက်ခိုက်ခဲ့ရာ10ဦးထက်မနည်းသေဆုံးခဲ့ကြောင်းခင်ဦး Special Force Organization KSO တပ်ဖွဲ့မှတာဝန်ရှိသူတို့ကပြောကြားပါရယ်။ဇန်နဝါရီလ12ရက်နေ့မနက်9နာရီမိနစ်30ခန့်ကခင်ဦးမြို့နယ်အနောက်ချမ်းသို့စစ်ကြောင်းထိုးလာတဲ့အင်အား80ကျော်ပါစစ်ကြောင်းကိုမြင်းကျကျေးရွာမှအသက်60ကျော်အရွယ်အဖိုးနှစ်ဦးကိုပစ်ခတ်ပြီးပြန်ထွက်လာတဲ့ရှေ့ပြေးကင်း20ခန့်ကိုဒရုန်းဖြင့်ပုံသီးလေးလုံးကျဲချတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား2ဦးသေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။ထို့ပြင်ဒေသကာကွယ်ရေးတပ်ဖွဲ့များနဲ့ထပ်မံထိတွေ့တိုက်ပွဲဖြစ်ပွားရာစစ်ကောင်စီတပ်သား5ဦးထပ်မံသေဆုံးပြီးကျွန်းတော်ကြီးကျေးရွာအတွင်းရှိပြည်သူနေအိမ်များအတွင်ထည့်သွင်းမိရှို့ကအလောင်းဖြောက်ဖြစ်ခဲ့ကြောင်းသိရပါဗျ။အဆိုပါအကြမ်းဖက်စစ်တပ်စစ်ကြောင်းဟာရှုံးမဲမဲကအပြစ်မဲ့သောမြင်းကျရွာမှအဖိုးအိုနှစ်ဦး၊ကိုဝင်ဆောင်တဲ့အမျိုးသမီးတဦး၊ကားစိတ်တက်တာဗရောင်ကျေးရွာမှအမျိုးသမီးတဦးစုစုပေါင်းပြည်သူလေးဦးကိုအကြောင်းမဲ့ရက်ဆက်စွာတပ်ဖြတ်ခဲ့ပြီးကျွန်းတော်ကြီးရွာမှနေအိမ်ဆယ်လုံးကိုမိရှို့ဖျက်ဆီးခဲ့ကြောင်းသိရပါဗျ။အလားတူရမန်နေ့ဇန်နဝါရီ23ရက်မွန်လဲတနအိကံမှာပြင်းထောင်ကျေးရွာမှပြူစောတီ20ခန်းဟာအနီးနားရှိပြည်သူပိုင်လက်ခွဲများအတွင်မှစဘာများကိုခိုးယူရိတ်သိမ်းနေစဉ်မီးလောင်ပုံ၅လုံးကျဲချတိုက်ခိုက်ခဲ့ကြောင်းထို့သို့မီးလောင်ပုံကျဲချမှုကြောင့်မီးလောင်နေတဲ့စဘာပုံများကိုမီးငြိမ်သတ်ရန်စူးစမ်းနေသည့်ပြူစောတီများကိုဒရုန်းအကြီး၅စီးအသေး၂စီးဖြင့်ဘုံသီး73လုံးထပ်မံကျဲချတိုက်ခိုက်ခဲ့ရာပြူစောတီတဦးသေဆုံး၍၅ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်။အဆိုပါတိုက်ခိုက်မှုများကို KSO ခင်ဦးမြို့နယ်ပါကာဖာ၊ဝေါ်ဂရီလာဖို့လိုကယ်ပီရီယအန်ရီဗော်လူရှင်းနယ်ဖို့ KUGF Fire Dragon PD ရဲ့ခင်ဦးဒရုန်းဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။
ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အုပ်ဖို့မြို့နယ်မှာပြည်သူစစ်တနက်တိုက်ရန်လူစုနေသည့်စစ်သားများကို40မမဖြင့်ပြစ်ခတ်တိုက်ခိုက်စစ်တပ်ကတနက်မတက်လူရွေထွက်ပြေးသောပြည်သူနှုတ်ဦးပြစ်တက်ပြီးရွာကိုမိရှုမိဟုချင်းချောက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းအုပ်ဖို့မြို့နယ်မှာပြည်သူစစ်တနက်တိုက်ရန်လူစုနေတဲ့အကြမ်းဖက်စစ်သားများကို40မမဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့
ပြည်သူများကိုပြည်သူစစ်တပ်နဲ့တိုက်ရင်လူစုနေတဲ့အကျန်းဖက်စစ်သားများကိုကန်းနီရွာထိတ်မှာတာယာရီခန့်တိုက်ရင်၃၃၃နဲ့တက်ခွဲချောင်းဘလက်ဒရာဂွန်ဂျီပီကေပီဒီအန်နဲ့တာယာရီခန့်တိုက်ရင်၃၃၃နဲ့တက်ခွဲတိရှိုးမဂျီပီကေပီဒီရဲ့ရဲဘော်များက၄၀မမဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်။အဆိုပါပြစ်ခတ်တိုက်ခိုက်မှုကြောင့်အကျန်းဖက်စစ်ကောင်စီတပ်သားများဝရုံတုံးကဖြ
Yapin, Tanaigan, Dickhead Taikamu Piawaga, Donaye Yeboda Utika, Taya Yashiga, Sitamia Ticket, Tisomugo, a team of 290 sound the Abare. Topi, a temper sitaka, Lusu Nizin, Pidu sit the Nematalu, Tapiri, Piduna Ugole, Sitamia got Pita Kebi, Jago Pidia Hutamabi, Pidia Jahutamabi, Misho Piazimi, who change up Yosu gets out the Abare. Piduna Uga, Pidu sit the Nematashan of Tapirago, now got the Nanet like Pibiro Tatare. Did you sit the Namata in Pidia Jasto be Micho Mebore, a Kujalon Job, Pietuga, Pidia, Chini Toto, Sonirehu, Daya Rika, Pidia Matan when she do the Uga, Pioso, Jan Tishiavare. Saladins have been made in Jangaro, Laugaima, Pay Minid, Tainang and Dangaya, Liz, Go Ugo, Beloya, Ship Yansu, Ringo, Tinsa Bivame. Goga and Pue MNGE, Maha Majiga, Zanoari Lianima, Laugaimugo, Matain Chomi, Pay Minid, Tainang and Aya Liza Go Ugo, Beloya, Ship Yang Bigger, Lut the Avare. Yamanang at Shim Yau Baishi, Laugaim Yuma, Leshi, Tainang and Ari Mashiro Ulu, Nangazai, Wujitana, Pioi, Sukwen Shido, Ganshana Patra Chachugiga, Piovare. Tasaya Puezirega, Tainang and Dasu Supang, Aya Liza Go Ugo, Laugaim Yubingo, Payan Yakinswa Gato Pip Tapare, Lut Duga Sovare. Shango Muga Tain Tayone, Council Wunjia Uzi Tanaga, Chinigo Sanjibone, and Ninaga Murima Shide, Tainang and Arigo, Akuni P and Aye, Forget Foundation One, and Niket Letre Sanya Nivarelo, Nangai Wunji Tanaye, a person Shinin Buema to Gap Yovare. Amyjan Tampirima, Bomem Hote, Niamare Laza Pime Sore, Lokanine, Kalanaye, Dida Ganitri Tajabo, Council Wunjia Uzi Tanaha, Chinai Pine, Mepalan Takado, Forget Foundation on it, let dress on your post, season in a look, can't sign up your body. Now by Mahame Puega, Autovala now by Nga Sajin get it, does any consistent year now by Laugaima Pemini, Yane Chile, Tainang and Arigo, get to keep the day look, the Shiavari.